ဝင်မပါတော့ပွဲမဖြစ်ဝင်ပါတော့ပွဲစညက်ပေါ့နော်မပြောရင်လည်းမသိဘူးပြောပြန်တော့လည်းလူများအတွက်စိတ်ညစ်စိတ်ညစ်စရာဖြစ်မယ်အနောက်ရှက်ဖြစ်မယ်တခါလေကြလဲတခါအမြဲတမ်းသိခံပါများတော့လေလောကမှာလူတွေကအာခေါင်းကိုခံမှန်းသိရင်ခေါင်းကိုတခါလဲခေါင်းကိုစိတ်ခံမှန်းသိရင်စိတ်တယ်စိတ်တယ်ဝိုင်းစိတ်တယ်အာပြန်မပြောတတ်ဘူးသူများဘာပြောပြောငြိမ်ခံနေလဲဆိုရင်ငပေါ်ကြီးမှနေပါလဲဆိုတော့ဘာသာတရားကိုယုံကြည်တာเนาะဒီထဲမှာပါတာ past အဲ့ဒီမှာဆရာသောင်းရွှေရေဆရာအောကောရေเนาะငါပြောချင်တာဆရာသောင်းရွှေလဲအဲ့ဒီမှာကရင်တော်လိုင်းရေးထဲမှာချင်းနုထမှာနေတော့ဖះเจ้าသွားတာဒီကောင်ကြီးအမြဲတမ်းဖះကြောင့်ဖះရှိခိုးတဲ့နေရာမှာအခွင့်ရေးစိတ်ယူတဲ့ကောင်လေဟာတဲ့ယူဥပမာတဲ့ယူဥပမာဖြစ်တော့ဘာဖြစ်လဲငါမင်းတို့ဘုတ်ကိုနောက်ကိုလိုက်တာမဟုတ်ဘူးဖះနောက်လိုက်တာเนาะအဲ့ဒါသောင်းရွှေတို့ဩကော်တို့မင်းတို့နားလည်အောင်လို့ငါပြောချင်တာမင်းတို့နောက်လိုက်နေတာမဟုတ်ဘူးငါဖះနောက်လိုက်နေတာဖះကိုယုံကြည်တာမင်းတို့ကိုငါယုံကြည်တာမဟုတ်ဘူးမင်းတို့ကိုလူမှုရေးရဆက်ဆံတယ်ဒါပေမဲ့မင်းတို့ပြောလာတဲ့စကားတွေကလူကြီးဖြစ်နေပြီးတော့တောင်းရွှေဆိုလဲငါ့အဖေလောက်ရှိတယ်။အောကောဆိုလဲငါ့အဖေလောက်ရှိတယ်။ဒါပေမဲ့မင်းတို့ရဲ့ငါ့ရဲ့ကိုကြီးရာဇဝင်အသိုင်းကိုမသိဘဲနဲ့ရှောက်ပြောတာတော်ပြောတောင်ပြောပြောတဲ့ကောင်းနေ။ငါပြောချင်တာငါကသဘုံပဲ၊ကရင်သဘုံပဲ။ချင်းချင်းပဲနော်။အဲ့တော့မင်းတို့ဗမာစစ်တပ်ဗမာစစ်ဆိုးရကိုမင်းတို့တန်းရွှေနေဝင်းခေတော့လည်းနိုင်အောင်မတိုက်နိုင်ဘူး။နော်။ဆောမောက်ခေမလဲမင်းတို့နိုင်အောင်မတိုက်နိုင်ဘူးတိုက်နိုင်မလားငါပြောချင်တာနိုင်ငံရေးလဲမင်းတို့နားလဲတာမဟုတ်ဘူးစီရေးလဲနားလဲတာမဟုတ်ဘူးတခါတဲ့သူများနေရာမှာသွားပြီးတော့ဘူစစ်ဘုတ်ကျုပ်တွေနဲ့ပေါင်ကရင်တော်လိုင်းရေးကောင်းဆောင်နေနဲ့ပေါင်ကဖားရဖားကောင်နေတောင်းစားကောင်နေမင်းတို့ကောင်နေငါပြောမယ်မင်းတို့တော်လိုင်းရေးလဲရဲမှာလဲနေတယ်တော်လိုင်းရေးလဲနားမလဲဘူးစီရေးလဲနားမလဲဘူးအဲ့တော့ငါပြောချင်တာသောင်းရွှေလဲမင်းနားလဲအောင်လို့နားထောင်စီချင်တယ်ငါကเนาะငါဘာကိုပြောချင်တာလဲဆိုတော့ငါအဖေလောက်ဟာကြီးတွေငါအဖေရွယ်လောက်ဟာကြီးတွေမင်းနဲ့ငါနဲ့ဘာလို့တုတ်လဲဆိုတော့မင်းတို့ကရိုင်းအောင်လှုပ်လို့ငါရိုင်းထားတာเนาะငါသိခံတယ်တယောက်ကိုသိခံမှန်းသိနောက်တယောက်ကပြောပြန်ပြီမင်းတို့ကောင်းနေတော်တော်ကိုဆိုးတဲ့ကောင်းနေအဲ့တော့မင်းတို့ကငါအဖေလောက်ရှိတဲ့ဟာကြီးတွေကိုငါစော်ကားတော့မှာဒီကเนาะငါကိုကိုယ်မှာတော့မဟုတ်ဘူးမင်းတို့ကငါစော်ကားတော့မှာဖြစ်နိုင်ပါတော့ရိုက်မှာငါကရှင်းရှင်းလေးပဲအဖေလောက်ဟာကြီးတယ်လဲပါရခြင်းရိုက်မှာရှင်းရှင်းလေးပဲအဲ့တော့မင်းတို့မသိရင်နားမလဲရင်မေ့ငါ့ကိုငါအကြောင်းကိုတော်ပြောတောင်ပြောပြောတဲ့ဗမာတဲ့ဆရာတော်ရှင်ဖျားရှိခိုးသွားတာငါသူတို့စီကိုသွားတာသူတို့ကိုသွားကိုကိုယ်နေတာကြာနေတာဖျားရှိခိုးတဲ့ချိန်မှာအခွင့်ကောင်းယူတိုက်ပြောတဲ့ကောင်နေနော်တောင်းရှိပါတယ်အော်ကော်ပါတယ်မင်းတို့ကောင်းလေငါပြောချင်တာမင်းတို့ဗမာစစ်ဆိုးရကိုတိုက်ချင်ရင်တိုက်အချိန်မရွေးတိုက်လို့ရတယ်ငါဘာမှကန့်ကွက်ဘူးနော်ငါကိုယ်တိုင်လည်းဗမာစစ်ဆိုးရကိုတော်လန်လာတဲ့သဘုံကြီးသဘုံတယောက်နော်မင်းတို့နားမလဲရင်ငါအကြောင်းကိုမသိရင်ရှောက်ပြီးတော့မပြောနဲ့နော်ငါမှကိုပိုင်နံပါတ်ရှိတယ်ငါကရင်တော်လိုင်းရဲကမှလောက်နေတာအလကားနေတာမဟုတ်ငါတော်လိုင်းငါကိုပိုင်နံပါတ်ရှိတယ်ငါကိုပိုင်နံပါတ်9462နိနော်ငါဆက်သွေးမှလှုပ်လှုပ်တယ်လက်နေကြီးမှငါအလုံးလှုပ်တယ်စေးတမှငါအလုံးလှုပ်တယ်လုံချိုရေးမှငါအလုံးလှုပ်တယ်ဒါပေမဲ့မင်းတို့ငါအကြောင်းမသိပဲနဲ့ရှောက်ပြီးတော့မင်းတို့ရှောက်မပြောနဲ့ငါအကြောင်းကိုမသိပဲနဲ့နော်ငါလက်နေကြီးမှာလှုပ်လှုပ်တယ်ဆက်သွေးရေးမှာငါအလုံးလှုပ်တယ်လုံချိုရေးမှာငါအလုံးလှုပ်တယ်ဒါပေမဲ့မင်းတို့ငါအကြောင်းမသိဘဲနဲ့တော်ပြောတောင်ပြောပြောတယ်ငါပြောချင်တာမင်းတို့မြန်မာအစစ်ဆိုးရကိုတိုက်ချင်ရင်လေအချိန်မရွေးသွားတိုက်နော်ငါပဲငါနဲ့ဘာမှမဆိုင်ဘူးငါလက်ပမာအစစ်ဆိုးရကိုမကြိုက်တဲ့ကောင်မဟုတ်ငါလက်ပမာအစစ်ဆိုးရကိုမကြိုက်လို့တော့ခိုလာတဲ့သဘောနော်မင်းတို့ဘာသာရေးထဲမှာဘာသာရေးလုံနေတဲ့ချိန်မှာဘာသာရေးထဲမှာခွန်ကောင်းယူပြီးတော့ငါ့ကိုဗမာလို့မခေါ်နဲ့
ငါပြောချင်တာငါကဗမာကိုတိုက်တာမဟုတ်ဘူးတောင်းရွှေဩကော်မင်းတို့နားလဲအောင်ငါပြောမယ်ငါတို့တိုက်တာကလူမျိုးတိုက်တာမဟုတ်ဘူးမူဝါဒကိုတိုက်တာလူမျိုးကိုစစ်တိုက်တာမဟုတ်ဘူးနားလဲလားငါတို့တိုက်တာဗမာလူမျိုးကိုတိုက်တာမဟုတ်ဘူးစစ်အာဏာရှင်စနစ်ကိုငါတို့မကြိုက်လို့စစ်အာဏာရှင်ကိုစစ်တိုက်တာမင်းတို့ကလူမျိုးရေးကိုစစ်တိုက်တာအဲ့တော့ဩကော်သောင်းရွှေမင်းတို့ကောင်နေနားလဲအောင်နားထောင်ထားနော်ယူဦးဟာမင်းရဲ့သားလောက်ရှိတယ်ဒါပေမဲ့မင်းတို့တဲ့အတွေးခေါ်ရှိတယ်မင်းတို့တဲ့အမြင်ကျဲတယ်သဘောပေါက်လားတော့မသိဘူးအဲ့တော့ငါမင်းတို့ကိုသီးခံလာခဲ့တာနှစ်ပေါင်းများစွာကြာလာခဲ့ပြီတယောက်ပြီးတယောက်ကလာတယ်ပြောပြန်ပြီးယူဦးဗမာမင်းတို့ကောင်နေကအရှက်မရှိဘူးငါအကြောင်းတကယ်သိလို့လားမင်းတို့နဲ့ငါတွေ့ဘူးတာငါ SD ဖြေးမှသိဘူးတာနော်ငါနေခဲ့တာဟိုးမန္တန်ဘလော့မှာတဲ့ကငါနေလာခဲ့တာငါအကြောင်းကိုမသိဘဲနဲ့မင်းတို့တော့ပြောတောင်းပြောပြောတဲ့ကောင်မင်းငါပြောတာမင်းငါအဖေလောက်ဟာကြီးတွေငါအဖေတဲ့တောင်မင်းတို့အသက်ကြီးသေးတယ်ဒါပေမဲ့မင်းတို့ကိုငါယောစီရမယ့်နေရာမှာမယောစီဘဲနဲ့ဘာလို့ဒီလိုမျိုးပြောတာလဲဆိုတော့မင်းတို့နားလည်လားတော့မသိလူတယောက်အကြောင်းကိုမင်းတို့လောက်ရမှာကဘာသာရေးခေါင်းဆောင်ဘာသာရေးစကားပဲပြောရမှာအတခါရဲ့ယူဦးကဗမာငါပြောမယ်ငါဗမာဆိုပေမဲ့မင်းတို့ငါအကြောင်းသိလားငါကဘာကိုလှုပ်လှုပ်ခဲ့လဲငါရဲ့ကိုရီးယာဇဝင်ငါရဲ့နောက်ပိုင်းယာဇဝင်မင်းတို့သိလားမသိဘူးမို့လားမသိဘဲနဲ့ရှောင်းမပြောနဲ့နော်အဲ့တော့ငါပြောချင်တယ်မင်းတို့70 70ဆိုတာကလေမင်းတို့ယုံလှုပ်ပြနေတာမင်းတို့သက်သေခံနေတာကောင်းလို့လို့ငါ70 70ကိုလက်ခံယုံကြည်နေတာမဟုတ်ဘူးငါကိုယ်တိုင်စံစာနားလေလို့ငါကိုယ်တိုင်စံစာတတ်လို့70 70သာသမန်ဒီဥပုံနေ့ကိုငါလက်ခံယုံကြည်တာဒါပေမဲ့မင်းတို့70 70သာသမန်ဒီအသင်းတော်ထဲမှာရှိတဲ့တရားဟောဆရာတွေကဆရာနဲ့မတူဘူးဘာနဲ့တူလဲသိလားမင်းတို့ကောင်းနေအစင်ကတရားဟောဆရာဘာသာရေးကောင်းဆောင်နဲ့မတူဘူး။ဖာကောင်းနေအစင်မရှိတယ်။ဘာကြောင့်လဲ?ငါအတူလို့ဘာလို့ပြောလဲဆိုတော့မင်းတို့ကောင်းနေကိုငါကရင်လို့ပြောရင်မင်းတို့ကငါကယူတော့မဆိုင်ဘူး။အဲ့တော့မင်းတို့ကလည်းငါဗမာလို့ခေါ်တော့ငါဗမာလို့တောက်တာပေါ့ကွာ။အဲ့တော့မြန်မာနိုင်ငံမှာရှိတဲ့တိုင်းသားတွေအားလုံးလည်းနားလည်သွားတာပေါ့။မင်းတို့ဘာသာရေးသမားတွေနော်ဘာသာရေးသမားကဘာသာရေးစကားမပြောဘူး။လူမျိုးရေးပြောတယ်နိုင်ငံရေးပြောတယ်ငါပြောမယ်ငါရဲ့ကိုပိုင်နံပါတ်9040ငါဟာသဘုံတယောက်ဖြစ်တယ်ငါကရင်တော်လိုင်းရေးထဲမှာ1990နိုဝင်ဘာလ17ရက်နေ့မှာငါရောက်လာတယ်ဒါပေမဲ့ငါတော်လိုင်းရေးထဲမှာမန္တန်ဘလော့မှာနေတယ်ခွေးတောက်တိုက်ပွဲမှာငါပါတယ်ထီပွားရေးကျိုးတိုက်ပွဲမှာငါရှိတယ်ထီပတိုးကျိုးတိုက်ပွဲမှာငါရှိတယ်နော်တာတိုက်ပွဲမှာငါရှိတယ်နော်မန္တန်ဘလော့တိုက်ပွဲမှာငါရှိတယ်ဝမ်ခါတိုက်ပွဲမှာငါရှိတယ်ဒါပေမဲ့မင်းတို့ငါအကြောင်းကိုဘာမှမသိဘဲနဲ့မင်းတို့စောက်ရံပရေကောလျှောက်ပြောနေလို့ငါမင်းတို့ကိုပြောနေတာနော်ဝမ်ခါတိုက်ပွဲမှာငါပါတယ်မန္တန်ဘလော့တိုက်ပွဲမှာငါပါတယ်ထီဘော်ဝီကျိုးတိုက်ပွဲမှာငါပါတယ်နော်ဒီဗဒေဂျိုတိုက်ပွဲမှာငါပါတယ်အများကြီးရတိုက်ပွဲတွေထဲမှာငါပါတယ်ဒါပေမဲ့မင်းတို့ငါအကြောင်းလည်းမသိဘဲနဲ့ဟိုပြောဒီပြောဟိုပြဆိုဒီဆိုဆိုလို့ငါပြောနေတာမင်းတို့ငါရဲ့ကိုရီးယာဇဝင်သမိုင်းကိုမသိဘဲနဲ့တော်ပြောတောင်ပြောပြောတဲ့တရားဟောဆရာရောင်ရောင်ဘာသာရေးသမားရောင်ရောင်နိုင်ငံရေးသမားရောင်ရောင်ပြောလို့ငါပြောနေတာနော်ငါတို့တော်လိုင်းရေးထဲမှာရောက်လာတာမင်းတို့သိချာမှတ်ထားနော်1990နိုဝင်ဘာလ17ရက်နေ့မှာနော်ငါကရင်တော်လိုင်းရေးမှာရောက်တာငါရဲ့ကိုပိုင်နံပါတ်9040နေ့မှတ်ထားသေးသေးချင်မှတ်ထားနော်ငါကိုမင်းတို့နဲ့ငါတွေ့တဲ့ချိန်မှာ1990နဲ့ခွန်မှာမှတွေ့တာနော်1990နဲ့ခွန်
69မှာတွေ့တယ်ငါတော်လိုင်းရေးထဲမှာမန္တန်ဘလော့တိုက်ပွဲမန္တန်ဘလော့မှာမန္တန်ဘလော့ကျတော့ငါစခန်းစီမှာသွားနေတယ်စခန်းစီမှာငါသွားနေတယ်စခန်းစီကျတော့ငါအဲ့ဒီမှာချီဆော့စီမှာငါသွားနေတယ်ချီဆော့စီမှာနေပြီးတော့ငါနှုတ်ဖို့မှနေတယ်နှုတ်ဖို့ကနေပြီးတော့ငါမေလာကိုပြန်လာပြီးတော့စန်းစာချောင်းတက်မယ်ဆိုပြီးပြန်လာခဲ့တာအဲ့တော့ငါရဲ့ကိုရေးရာဇဝင်လည်းမသိဘူးမင်းတို့တော်ပြောတောင်ပြောပြောတဲ့ကောင်လေမင်းတို့ကတရားဟောစရာတဲ့နော်အဲ့တော့ငါပြောချင်တာကမန္တန်ဘလော့တိုက်ပွဲမှာငါရှိတယ်ဒီဘော်ယူကျိုးတိုက်ပွဲမှာငါရှိတယ်နော်တာတိုက်ပွဲမှာငါရှိတယ်နော်ဝမ်ခါမှာငါရှိတယ်အဲ့တော့မင်းတို့ငါအကြောင်းလည်းမသိဘူးမင်းတို့ကတော်ပြောတောင်ပြောပြောတဲ့ကောင်นี่တရားဟောเสียငါမင်းတို့နောက်လိုက်တာမဟုတ်ဘူးဒါပေမဲ့ငါစံစာနားလေလို့ဖះကထာဝရဖះသခင်ကတတ္ထမနိယသည်အသင်ဤဖះသခင်ဤဥပုံနေဖြစ်ဤဆိုလို့ငါဖះသခင်ရဲ့ဥပုံနေကိုငါလိုက်ပြီးတော့လောက်တာကိုးကွယ်တာဒါပေမဲ့မင်းတို့ကငါ့ကိုဘာသာရေးထဲမှာခွန်ကောင်းယူယူဥပမာပါညာဘယောပါညာလောက်တဲ့ကောင်นี่ငါပြောမယ်ယူဦးကဗမာလူကရင်ဗမာလူမျိုးတိုက်တာမဟုတ်ဘူးမင်းတို့နားလဲအောင်ပြောမယ်နိုင်ငံရေးနားမလဲနိုင်ငံရေးစကားမပြောတဲ့เนาะငါတို့ကယူဦးဆိုတဲ့ကောင်စစ်တိုက်တာကဗမာလူမျိုးကိုတိုက်တာမဟုတ်ဘူးမြန်မာနိုင်ငံသားတိုင်းရင်းသားတရလုံးလွတ်လပ်ရေးစစ်အာဏာရှင်စနစ်အောက်ကနေပြီးတော့လွတ်မြောက်ဖို့လက်နဲ့ဆွဲကင်တော်လန်းတာရှင်းတယ်เนาะငါကရင်လူမျိုးတက်စစ်တိုက်တာမဟုတ်ဘူးရှင်းတယ်နော်မြန်မာနိုင်ငံစစ်အာဏာရှင်စနစ်အစိုးရအောက်ကနေပြီးတော့လွတ်မြောက်အောင်ဆိုပြီးတော့ငါလက်နဲ့ဆွဲကင်ပြီးတော့မြန်မာစစ်အစိုးရကိုတော်လာတာတဘိုးနော်အဲ့တော့ငါပြောချင်တယ်မင်းတို့ရဲ့အသွေးခေါ်မင်းတို့ရဲ့အမြင်တွေကဘာတွေလဲနော်နိုင်ငံရေးဆိုတာလဲမင်းတို့နားလဲတာမဟုတ်ဘူးငါနိုင်ငံရေးနားလေတယ်ဒါပေမဲ့ငါနိုင်ငံရေးစကားမပြောတာဘာကြောင့်လဲငါနိုင်ငံရေးနဲ့မပတ်သက်ချင်တော့လို့နိုင်ငံရေးဘာကြောင့်ငါမပတ်သက်ချင်လဲအဲ့တော့သောင်းရွှေတို့အော်ကော်တို့ငါနားလေအောင်ပြောလိုက်မယ်အခုဟာငင်းချင်းရေးပြန်လှုပ်သွားတဲ့ကောင်လေးနော်အဲ့ဒီမှာဘိုထင်မောင်တို့အဖွဲတွေပေါ့ကွာနော်အခုပြန်လာပြီးတော့ KNU ကိုလာပြင်နေပြီလာပြင်းနေပြီဒီကောင်လေးကလာပြခင်းနေကိုပြင်းနေပြီငါကဘသူ့ကိုမှမပြစ်ဘူးမင်းတို့ငါ့ကိုမှတ်ထားနော်ငါ1990 1990နိုဝင်ဘာလ17ရက်နေ့ကနေပြီးတော့ကရင်ဒေါ်လာရေးထဲမှာရောက်လာတယ်ငါကရင်ဒေါ်လာခင်းနေကိုတနက်ပြောင်းတစ်ခါမှမလဲဘူးဘူးတနက်နဲ့တစ်ချက်မှမပြစ်ဘူးဘူးသိလားငါကြောင့်သိလားမင်းတို့နားလဲလားမင်းတို့ကောင်နေငါစစ်သားလို့သုံးသွားမယ်နဲ့တူတယ်ငါရှိမှတတိဆွဲခိုက်ပြီးတော့ပားရရမယ်နဲ့တူတယ်မင်းတို့ကောင်နေနော်ငါရှိမှငါမဆဆိုပြီးတော့လာမယ်လာတိမယ်သုံးမယ်သားရဲ့စစ်သားလို့ငါလောက်တော့မယ်ဒီကမင်းတို့ငါရှိမှတတိဆွဲခိုက်ပြီးတော့ပားရရမယ်မင်းတို့ကောင်နေနော်ငါစစ်သားလို့သုံးမှာမင်းတို့ကောင်နေသက်ကြည့်ပေမဲ့လေမင်းတို့ကောင်နေအချိန်မစည်းဘူးသူများအစင်ပြောလို့ငါပြောတာယူဦးကဗမာဗမာမင်းတို့နိုင်ငံရေးဘလောက်နားနေလဲနေလဲငါတို့စစ်တိုက်လာတာငါရဲ့ကိုပိုင်ကိုရေးရာဇဝင်မင်းတို့သိလို့လားငါရဲ့ကိုရေးရာဇဝင်အခြေချုပ်သိလို့လားယူဦးဆိုတာ70 70ထဲမှာရောက်လာတယ်ဆိုတာပဲမင်းတို့သိတာဒါပေမဲ့ငါသိခံလာခဲ့တဲ့အချိန်ပေါင်းများလာပြီကွာအခါပေါင်းများလာပြီငါတခါတည်းခေါင်းငုံခံမှန်းသိရင်ဝိုင်းပြီးစိတ်နေတာပဲငါပြောမယ်လူတယောက်အကြောင်းကိုမင်းတို့မသိဘဲနဲ့ရှောက်မပြောနဲ့ငါမကြိုက်ဘူးမင်းတို့အရှက်မရှိတာနော်မင်းတို့တော်လန်ကြီးဆိုတာကမင်းတို့နားလေတာကရင်နေနားလေတာကကွာငါပြောမယ်ငါလက်ကရင်တော်လန်ရေးထဲမှာငါလှုပ်ကရင်နေနားလေတာကဗမာမကောင်းဘူးငါပြောမယ်ပေါင်းရွှေဩကငါပြောမယ်ဗမာမကောင်းဘူးဆိုတာငါမလက်မခံဘူးငါပြောချင်တာလက်ညှိုးမကောင်းရင်လက်ညှိုးဖျက်လက်မမကောင်းရင်လက်မဖျက်ငါကဒီလိုလူစားမျိုး
ကရင်လဲကရင်ကောင်းပါတယ်ငါမပြောဘူးကရင်လဲကရင်မကောင်းရင်လက်ညှိုးမကောင်းလက်ညှိုးဖြတ်လက်မမကောင်းလက်မဖြတ်ငါတို့ကအဲ့လိုလူစားမျိုးမကောင်းတဲ့သူကိုတို့ကရှင်းတာနော်တို့ကဗမာလူမျိုးကိုတိုက်တာလည်းမဟုတ်ဘူးလက်ညှိုးမကောင်းလက်ညှိုးဖြတ်လက်မမကောင်းလက်မဖြတ်ကရင်လဲဒီတိုင်းပဲမင်းတို့ပြောနေတာတော်လန်ရေးတယ်မင်းတို့ပြောနေတာတော်လန်ရေးလုပ်တယ်မင်းတို့ကရင်လူမျိုးလို့ပြောတာမင်းတို့ကတော်လန်ရေးတော့ဆိုပြီးတော့မင်းတို့သမင်းတနအငတ်ခံပြီးတော့တိုက်ပွဲဝင်ခဲ့ဘူးလားဟမ်မင်းတို့တိုက်ပွဲဝင်ခဲ့ဘူးသလားရေးသားကိုအချောင်လိုက်ကျွဲကူးရေပါကောင်နေမင်းတို့ကောင်နေတော်လန်ရေးထဲမှာလာမြောက်ထိုးပြီးတော့လှုပ်မြောက်စာပြင်စားတွေကောင်းနေငါပြောမယ်ကရင်တော်လိုင်းကြီးခေါင်းဆောင်တွေကဒီနေ့ဒီရက်ထိအောင်ငါဘာမှမပြောခဲ့ဘူးဒါပေမဲ့ကရင်တော်လိုင်းကြီးခေါင်းဆောင်တွေကဘာနဲ့တူလဲသိလားပွဲစားတွေပွဲစားတွေမင်းတို့နားလည်လားတော့မသိဘူးဘာပွဲစားတွေလဲလူမျိုးကိုအကြောင်းပြပြီးတော့နိုင်လူမျိုးကိုအကြောင်းပြပြီးတော့လှုပ်ရှားနေတာငါပြောမယ်မင်းတို့နားလေအောင်ငါပြောပြမယ်ဘိုးကျိုးမြတ်သားသမီးတွေဟိုအိန္ဒိယမှာကျောင်းသွားပြီးတော့စာသင်ရတာခေနူထဲမှာရှိနေတဲ့စစ်စီတွေသမင်းစားတာဘာမှစားရမရှိဘူးမြို့သီးတောင်းနဲ့ငါပီရင်နဲ့စားတာဘိုးကျိုးမြတ်သားသမီးတွေဟိုအိန္ဒိယမှာကျောင်းသွားတင်တာနော်အဲ့ဒီမှာဘိုးထင်မောင်ရဲ့သားသမီးတွေဟိုအိန္ဒိယမှာကျောင်းပြီးတော့ကျောင်းသွားတင်တာသိလားငါတို့စစ်စီတွေတော်လိုင်းသမားတွေငါတို့တော်တဲ့မှာငပိရည်နဲ့စားပြီးတော့ငါတို့အဲ့ဒီမှာကြီးရွက်တို့အဲ့ဒီမှာမုံခတ်ရွက်တို့ခုပြီးတော့ငါတို့အဲ့ဒါတွေစားပြီးတော့ငါတို့စစ်တိုက်လာတာငပိရည်မြစ်ပြုတ်ပြီးတော့စားပြီးတော့မြစ်ပြုတ်နဲ့ထမင်းစားပြီးတော့ငါတို့တော်လိုင်းရဲ့လက်နက်ကင်ဆွဲကန်ပြီးတော့တော်လန်ခဲ့တာနားလဲလားအောင်ရွှေဩကောမင်းတို့ကောင်နေနားလဲလားတော်လိုင်းခေါင်းဆောင်နေရှိနေတဲ့ကောင်နေဘာသာရေးလူမျိုးရေးအကြောင်းပြပြီးတော့စီးပွားရေးရှာစားနေတာစီပွားရေးလုပ်နေတာငါပြောမယ်ကရင်တော်လိုင်းရေးတဲ့မှာရှိတဲ့ကောင်တွေခေါင်းဆောင်တွေရဲ့သားသမီးတွေဟိုနိုင်ငံခြားမှာသွားပြောပညာတော်သွားတင်နေတာဗမာပြည်စစ်တပ်ကကောင်တွေတောင်မှကွာသူတို့သားသမီးတွေနိုင်ငံခြားမှာသွားပြောပညာမသင်ရဘူးတော်လိုင်းရေးတဲ့ကရင်တော်လိုင်းရေးခေါင်းဆောင်တွေရဲ့သားသမီးတွေဟိုအိန္ဒိယမှာသွားပြောစာသင်တာအင်္ဂလန်မှာပို့တာပတ်စံမင်းတို့ဘယ်ရရလဲပြည်သူစီရရတာမဟုတ်လားပြည်သူစီရဘာနာတွေယူတာမဟုတ်လားပြင်သူစီရအခွန်ကောက်တာမဟုတ်ဘူးလားဟေးကွာပြည်သူကိုရောင်းစားနေတာကီးရင်တော်လိုင်းရေးခေါင်းဆောင်နေကောင်တော်လိုင်းရေးကိုအကြောင်းပြပြီးတော့လှုပ်ရှားနေတာအများကြီးဗမာကိုစစ်တပ်အပြုတ်တိုက်ပါလားမင်းတို့တိုက်ချင်းတိုက်ပါလားကီးရင်နေမှာတတ်မှာဘယ်နှခုရှိလဲတတ်မှာ1တတ်မှာ2တတ်မှာ3တတ်မှာ4တတ်မှာ5တတ်မှာ6ထောင်ရှိတယ်တတ်မှာ9ထောင်ရှိတယ်တမအကုန်လုံးစစ်မျက်နှာဖွင့်ပြီးတိုက်ပါလားမတိုက်ဖဲနဲ့မင်းတို့ကောင်တွေလူမျိုးရဲ့အကြောင်းပြပြီးတော့လှုပ်ရှားနေတာနော်နားလဲလားမင်းတို့နိုင်ငံရေးနားလဲလားစစ်နည်းဗျူဟာနားလဲလားကရင်တော်လိုင်းရေးခေါင်းဆောင်နေလေဘာကြောင့်မြန်မာအစ်စိုးရသဆိုးရှင်နေလဲငါမေးချင်တယ်မင်းတို့နားလဲလားနိုင်ငံရေးနားလဲလို့နိုင်ငံရေးစကားပြောတာလားငါ့ကိုမင်းတို့ပြောချင်တာဗမာလို့ပြောချင်တာလားငါပြောမယ်ငါတို့ကဗမာကိုတိုက်တာမဟုတ်ဘူးငါတို့တိုက်တာကမူဝါဒကိုတိုက်တာရှင်းတယ်နော်မူဝါဒကိုတိုက်တာတို့ကလူမျိုးကိုစစ်တိုက်တဲ့ကောင်မဟုတ်ဘူးမူဝါဒကိုတိုက်တာအဲ့တော့မင်းတို့နားလေအောင်ငါပြောမယ်ယနေ့ထိအောင်မြန်မာအစ်စိုးရဘာကြောင့်သဆိုးရှင်နေလဲတော်လန်ကြီးကောင်းဆောင်နေတိုင်းရင်းသားကောင်းဆောင်နေကစစ်စိုးရစစ်စိုးရပြုတ်သွားရင်သူတို့ကစားစရာမရှိတော့ဘူးသူတို့မှအလုံးရှိတော့ဘူးဝင်ငွေမရှိတော့ဘူးအဲ့တော့သူတို့ကမွေးမသေးဒုံမချိုးလှုပ်နေတဲ့အလုတ်เนาะမင်းတို့နိုင်ငံရေးနားမလဲဘူးငါနိုင်ငံရေးနားလေတယ်ငါနိုင်ငံရေးသမားဒါပေမဲ့ငါဘာကြောင့်မလှုပ်ချင်တာလဲမင်းတို့နားမလဲဘူးเนาะငါတော်လိုက်ရေးဘာကြောင့်ဆက်မလှုပ်တာလဲငါပြောလိုက်မယ်ကွာရှင်းရှင်းလေးပဲပုံမလင်းလေးငါတို့တိုက်ငါတို့မလိုချင်တာကစစ်အာဏာရှင်ဆိုးရစစ်အာဏာရှင်စစ်ဆိုးရမစေဘဲနဲ့ပြည်သူကမွေးတယ်ပြည်သူရဲ့သားသမီးတွေသေနေတာငါတို့သတ်နေတာက
ငါတို့မကြိုက်တာကစစ်အာဏာရှင်စစ်ကောင်းဆောင်ငါတို့တတ်နေတာကငါတို့နဲ့ရင်ဆိုင်ပြီးတော့တိုက်စစ်တိုက်နေတာကပြည်သူရဲ့သားသမီးအဲ့တော့ငါကပြည်သူကမွေးတယ်ပြည်သူရဲ့သားကောင်းဖြစ်တဲ့အတွက်ကြောင့်ငါပြည်သူရဲ့သားသမီးတွေမသတ်ချင်ဘူးရှင်းတယ်နော်ဒါကြောင့်ငါမလုပ်တော့ဘူးဆိုပြီးတော့ငါအေးစစ်ဘေးမှာအသာလေးနေတာအဲ့တော့မင်းတို့ဒီ70 event မှာရှိနေတဲ့ဘာသာရေးခေါင်းဆောင်တွေပေါ့မင်းတို့ဟာနိုင်ငံရေးစကားပြောတယ်ငါ့ကိုလူမျိုးရေးစကားပြောတယ်ငါဗမာကိုလည်းတိုက်တာမဟုတ်ဘူးဗမာလူမျိုးကိုတိုက်တာမဟုတ်ဘူးငါတိုက်တာမူဝါဒကိုတိုက်တာငါမလူကြိုက်တာကမူဝါဒကိုမကြိုက်တာအဲ့တော့ငါလှုပ်ချင်တဲ့အလောက်ကပါငါပြောချင်တာပါလေငါဘာကြောင့်ဒီနေ့စစ်မတိုက်တော့တာလဲငါဘာကြောင့်အပြင်မှာထွက်ပြီးရောညင်ပြီးရောဒါလို့မသိအောင်ဆောင်နေတာလေအဲ့တော့ငါပြောမယ်ရှင်းရှင်းလေးပဲအခုမြန်မာစစ်စိုးရကငြင်းချင်ရေးပါဆိုပြီးတော့ပြန်ဝင်သွားတဲ့ဗိုလ်ချုပ်ထင်မောင်အခုခင်းနေကိုလာတိုက်နေပြီမင်းတို့သိရလားအဲ့ဒါတွေမင်းတို့နားလဲလားမင်းတို့တွေ့လားမင်းတို့မတွေ့ဘူးငါတွေ့တယ်ငါနိုင်ငံရေးမလုပ်တော့ဘူးငါစက်နားမထောင်ဘူးငါဘာမှမလုပ်ဘူးအေးဆေးပဲငါရသဘောနဲ့နေတယ်ငါမှနားရှိတယ်မင်းတို့တွေ့လားအဲ့ဒီမှာမင်းတို့ပြောပါတယ်မျိုးချစ်ပါတယ်ဆိုတော့ကရင်နေလာပြီးတော့ခရင်နေကိုပြန်စစ်တိုက်နေတာနော်အခုပြန်သွားတဲ့ငင်းချင်ရေးပြန်လှုပ်သွားတဲ့ကောင်လေးလာပြီးတိုက်နေတာ DKBA တွေကရင်နေငါဘယ်တော့မှတခါမှခရင်နေကိုတနပ်ပြောင်းမလဲပြီးတော့ကြည်တောင်မဖောက်ခဲ့ဘူးဘူးမှလားသိလားငါကြောင့်သိလားမင်းတို့ကောင်နေငါရှိမှလေတတိဆွဲပြီးတော့အဖေလောက်ရှိပေမဲ့တတိဆွဲပြီးတော့ပားရိုက်မှငါရှင်းတယ်နော်စစ်သားဆိုရင်စစ်သားလို့ဆက်ဆံလိုက်မယ်မင်းတို့ငါเจ้าမသိရင်မင်းတို့အဖေလောက်မကလို့အသက်ကိုတော့ကတော့မယ်လူကိုတော့လေးစားတယ်မင်းတို့အသက်ကိုတော့လေးစားတယ်မင်းတို့ရဲ့ပါဇတ်တွေမလေးစားဘူးเนาะမလေးစားလို့ငါလောက်မှာငါရှိမှတတိဆွဲမယ်အခိုင်းမှာပါသဆိုပြီးတော့ငါဆွဲခိုင်းပြီးတော့ရေတဲတိစုမယ်ဒုက္ခရနေဟာသူဟာကောပါရလက်ပြောပြောနေဒီကတဲ့တူမဲဒီကမဘာသာလို့ရမညာဒီသူထက်တော်ရရပါသူတလောပါခဲ့ပါသူဟာတဲရလို့ဒီယေစုယေစုပါပါဆန္ဒကရွေးတာဆိုခက်ခဲလီမင်းတို့ကောင်เนี่ยစီကံမှမရှိမင်းတို့ဗဇတ်တွေစီကံမရှိလို့အခုလို့ငါတောင်းပြောနေတာเนาะမင်းတို့လူတယောက်အကြောင်းကိုမသိဘဲနဲ့အသေးစိတ်မလိလာဘူးပဲနဲ့မသိဘဲနဲ့ရှောက်မပြောနဲ့ငါမကြိုက်ဘူးငါသူများအကြောင်းမပြောဘူးငါပြောမယ်ဗမာအစ်စိုးရကလေမကောင်းတာကမင်းတို့ကရင်တိုင်းရင်သားတွေမှမဟုတ်ဘူးသူရဲ့လူမျိုးဗမာလူမျိုးချင်းချင်းကိုလည်းသူနိုင်ငံသားလုပ်နေတာမင်းတို့နားလေလားမျက်စိပါလားနားရှိလားဇုံလုံးကန်းနေလားမင်းတို့ကောင်းနေဟမ်စစ်အာဏာရှင်နဲ့မင်းတို့ဗမာဆိုပြီးတော့မင်းတို့ဗမာပဲခေါ်နေတာပဲရှိတယ်ငါပြောမယ်ပြည်သူနဲ့စစ်အာဏာရှင်နဲ့မင်းတို့ခွဲခြားပြီးတော့နားမလည်တဲ့ကောင်းနေเนาะနိုင်ငံရေးစကားပြောတယ်ငါဗမာတို့ငါတို့ဗမာကိုတိုက်တာမဟုတ်ဘူးဗမာလူမျိုးငါတို့မုန်းတာမဟုတ်ဘူးမင်းတို့နားမလည်ရင်နိုင်ငံရေးနားမလည်ရင်ဝင်မပြောနဲ့ကြည့်ခင်းနေတယ်မှာရှိတဲ့ခေါင်းဆောင်နေเนาะတခါတဲ့နိုင်ငံရေးကိုတကယ်လှုပ်ချင်လို့မဟုတ်ဘူးတော်လိုင်းရေးခေါင်းအကြောင်းပြပြီးတော့လှုပ်ရှားနေတာဘာဖြစ်လို့အာနာစစ်အာနာရှင်ကိုအပြုတ်မတိုက်လဲအပြုတ်တိုက်ရင်သူတို့သာသမီတွေနိုင်ငံခြားပို့စီရပတ်စံမရှိဘူးလေကွာနားလဲလားမင်းတို့ဗိုလ်ချုပ်မြတ်သာသမီတွေအိန္ဒိယအဲ့ဒီမှာကျွန်တော်တို့နန္ဒာမြတ်ဆိုတာဒီကောင်နေကွာအိန္ဒိယအကြောင်းပြန်နေအိန္ဒိယမှာကြောင်းသွားတာတက်တာမင်းတို့ဒီကောင်နေပတ်စံဘယ်ကရလဲဟမ်ပြည်သူစီကဗန္နာတွေနဲ့မစောတာမဟုတ်ဘူးလားဤစီအနာရှင်ကိုမင်းတို့တကယ်တိုက်ချင်နေဆိုရင်တတ်မှာငါပြောမယ်တတ်မှာနေကနေပြီးတော့အတ္တမှာ3တတ်မှာ4တတ်မှာ5တတ်မှာ6တတ်မှာ9တတ်မှာ8တတ်မှာ9တတ်မှာ5တတ်မှာ6အကုန်တိုက်ပေါ့စစ်မျက်နှာဖွင့်ပေါ့ချပေါ့မင်းတို့အဲ့လိုမှမတိုက်ဘဲနဲ့ခွာတယ်ကွာ
မင်းတို့မတိုက်တာမင်းတို့စစ်အာဏာရှင်ကိုမတိုက်ရဲတာမင်းတို့နော်မင်းတို့မတိုက်ရဲတာမဟုတ်ပါဘူးမင်းတို့ကဘာကြောင့်မတိုက်တာလဲမွေမစေဒုံမကျိုးလုံနေတဲ့ကောင်းလေနော်စစ်အာဏာရှင်ပြုတ်သွားပြီဆိုရင်မင်းတို့ကစားစရာမရှိတော့ဘူးငါကြည့်ကြစိတ်ကောင်းမလူမျိုးရဲကိုဒီအကြောင်းပြရောင်းစားနေတာနားလဲလားမင်းတို့လူမျိုးကရင်လူမျိုးရဲအာတို့ကနိုင်ငံရေးတက်လို့တာလူမျိုးရဲတက်လို့တာနိုင်ငံရေးအကြောင်းပြလူမျိုးရေးအကြောင်းပြလှုပ်ရှားနေတာเนาะငါပြောမယ်အခုမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားဘယ်နှမျိုးရှိလဲကချင်ရှိမယ်ကရင်ရှိမယ်ကယားရှိမယ်မွန်ရှိမယ်ရှမ်းရှိမယ်ရခိုင်ရှိမယ်ရလလဖားရှိမယ်ပအိုးရှိမယ်ပအိုးနီရှိမယ်ပအိုးဖြူရှိမင်းတိုင်းရင်းသားတွေအားလုံးဟာလက်နဲ့လက်နဲ့ကင်တာပဲတင့်ညီလက်ညီကင်ပြီးတော့စစ်မျက်နှာဖွင့်ပါလားစီအနာရှင်ကိုမင်းတို့တလောက်မှမကြိုက်ရင်ငါတို့လည်းမကြိုက်ဘူးကွာเนาะငါတို့လည်းစီအနာရှင်ကိုမကြိုက်ဘူးစီအနာရှင်ကိုမတိုက်လို့မကြိုက်လို့ငါတို့လည်းအမိဘနဲ့အဝေးခံပြီးတော့မိဘနဲ့ဝေးပြီးတော့မိဘကိုဆွန့်ရွာကိုဆွန့်ရက်ရွာကိုဆွန့်ပြီးတော့ဒုက္ခခံနေတာမင်းတို့ငါအကြောင်းနားမလဲပဲနဲ့တော်ပြောတောင်ပြောမပြောနဲ့ငါရှိမှသတိအဖေလောက်ရှိပေမဲ့မင်းတို့သတိဆွဲခိုင်းပြီးတော့ပားရိုက်မှာရှင်းတယ်နော်မင်းတို့ငါမင်းရင်လည်းမရှိရဘူးငါရှိမှသတိဆွဲခိုင်းပြီးပားရိုက်မှာငါမေးတယ်လည်းမင်းတို့မဖြေရဘူးမင်းတို့ပြီးတော့လည်းငါမေးရင်လည်းမင်းတို့မပြောတတ်တော့ဘူးမင်းတို့မတောက်တခေါဘာသာရေးတယ်မှာလေဘာဖျက်တရားဟောတဲ့အချိန်မှာဖျက်တရားအကြောင်းပြောတဲ့အချိန်မှာမင်းတို့ငါလူမျိုးရေးလာလာပြီးတော့သွန်းတာအမြဲတမ်းမင်းတို့ငါ့ကိုအဲ့လိုလှုပ်တာငါလုံးဝမခံတော့ဘူးသီးမခံတော့ဘူးအရေးကွန်းခွာမှာမင်းတို့ကောင်းနေမင်းတို့ကောင်းနေသီးခံမှန်းသီးရင်ငါ့ကိုရှောက်ပြီးတော့ရောင်ဘောတက်တာမင်းတို့အကောင်ကိုအစိုက်ခံမှန်းသိရင်ဟာတခါတည်းခိုးကောင်ကစိုက်လိုက်ဒီကောင်ကစိုက်လိုက်ဒီခါအစိုက်မခံဘူးလာခဲ့တဲ့တဲ့ကောင်လာခဲ့မင်းတို့တစ်ချက်စိုက်ရင်ငါ၁၀ချက်ပြန်စိုက်မှာမင်းတို့တခွန်းပြောရင်ငါ၁၀ခွန်းပြန်ပြောမှာမင်းတို့ကောင်လည်းသိခံရမယ့်အချိန်ကာလငါမှအတိုင်းသာကုန်ပြီမင်းတို့ကကွာမင်းတို့နိုင်ငံရေးဘယ်လောက်နားလဲလဲငါပြောမယ်ငါတို့စစ်အာဏာရှင်ကိုမကြိုက်လို့စစ်တိုက်တာတိုက်တာပဲစစ်တိုက်လို့ရှိရင်ဘသူတွေစီးလဲပြည်သူရဲ့စားသမီးတွေပဲစီးတယ်အေးသူတို့ကလူလိုနားမလဲလို့ငါကလူလိုနားလဲလို့ငါစစ်မတိုက်ပဲနေတာရှင်းတယ်နော်ပြည်သူရဲ့စားသမီးတွေဖြစ်နေပြီးတော့ပြည်သူကိုငါပြန်မသတ်ချင်တာအဲ့ဒါပဲဒါကြောင့်ငါမစစ်မတိုက်တာအေးမင်းတို့နိုင်ငံရေးလဲနားမလဲဘူးငါပြောမယ်စစ်တိုက်လို့ချမ်းသာဆိုတဲ့နိုင်ငံဘယ်နိုင်ငံရှိလဲငါ့ကိုလည်းညှို့ထိုးပြနော်ကဘာပေါ်မှာစစ်တိုက်လို့နိုင်ပါတယ်ချမ်းသာသွားတယ်ဆိုတော့ကဘာအေးချမ်းပါတယ်ဆိုတော့တိုင်းပြည်အေးချမ်းသွားတယ်ဆိုတော့နိုင်ငံကငါ့ကိုလက်ညှိုးထိုးပြဘယ်နိုင်ငံရှိလဲဘယ်တိုင်းပြည်ရှိလဲစစ်တိုက်လို့မွေးတေပြကြသွားတာပဲရှိတယ်မင်းတို့နားလဲလားနိုင်ငံရေးနားလဲလားနိုင်ငံရေးနားမလဲဦးမင်းတို့တခါတည်းKNU တဲ့မှာ KNU ထမင်းစားဖို့အရေးမင်းတို့ငါ့ကိုကြောက်တော့ယူဘယောယူဘယောပြောနေရလားမင်းတို့ကောင်းနေကွာငါအကြောက်မစီဘဲနဲ့တော်ပြောတောင်ပြောငါသိခံတဲ့အချိန်မှာတော့တော်တော်သိခံလာခဲ့ပြီကွာနော်ငါသိမခံနိုင်တော့တဲ့အချိန်ကျရင်မင်းတို့ငါပားရိုက်မှာငါအဖေလောက်အရွယ်ကြီးသေးပားရိုက်မှာငါသိမခံနိုင်တော့ဘူးဆိုရင်တော့မခံတော့ဘူးလောက်တော့မှာမင်းတို့ကောင်တွေငါကြည့်နေတာစောင့်ကြည့်နေတာတခါတည်းမင်းတို့ကောင်တွေကတော်တော်လေးကိုဟုတ်နေเนาะမင်းတို့ကောင်မင်းတို့တကယ်လူဆွမ်းကောင်းနေတတ်တည်ရှိတယ်ဗောငါ့ကိုဗမာကောမင်းတို့ရန်သူနဲ့မိတ်ဆွေနဲ့မခွဲခြားတတ်တာမင်းတို့เนาะဘာလဲငါ70 70တတ်ထမနဲ့ဥပုံနဲ့စဉ်းစားတယောက်ဖြစ်တာနဲ့မင်းတို့ငါ့ကိုဒီလိုမျိုးချိုးနေနေတာလူမျိုးရေးခွဲခြားဆက်ဆံနေတာလားအော်ကောသောင်းရွှေမင်းတို့ကောင်းလေမင်းတို့70 70ကတရားဟောဆရာတွေတယောက်မှတောင်းမကျိုးဘူးတောင်းမကျိုးရင်ငါချိုးပေးမယ်တော့ခေါရုံမကျိုးရင်ခေါရုံကျိုးအောင်ငါချိုးပေးမယ်မင်းတို့ကောင်းနော်ငါကစစ်သားပဲစစ်သားလို့ငါစကားမပြောဘဲနဲ့ငါအရာသားလို့ပြောရင်မင်းတို့ကမလေးစားဘူးမဟုတ်လားငါလက်ကျန်းစာအုပ်ကင်တာပဲဒ
ါပေမဲ့ငါတို့ကလူမိုက်ဖြစ်ပြီးမှလူမိုက်ကနေမှလူကောင်းဖြစ်လာတာငါ့ကိုပြန်ပြီးတော့မိုက်အောင်တော့မလုပ်နဲ့ပြန်ပြီးတော့မတွန်းဖို့နဲ့နော်ငါလူမိုက်ဆက်မလုပ်ချင်ဘူးငါပြောချင်တာမင်းတို့နားလဲအောင်ငါပြောမယ်ငါတို့စစ်တိုက်တယ်ဆိုတာမြန်မာအစစ်ဆိုးရမင်းအွန်လိုင်းကိုသေးတိုက်လို့မင်းအွန်လိုင်းသေးတာမဟုတ်ဘူးအခုဆိုရင်တော့နော်ဟိုငါတို့ခေတ်ကငါတို့မကြိုက်တာစောမောင်တို့နေဝင်းတို့စောမောင်တို့တန်းရွှေတို့ငါမကြိုက်တဲ့ငါတို့မကြိုက်တာသူတို့ငါတို့စစ်တိုက်လို့သိနေတာကပြည်သူရဲ့စာသမီးဒါကြောင့်ငါဩငါလုံနေတဲ့လုံရတွေဟာအားလုံးကမားတယ်ဆိုပြီးတော့ငါလက်နဲ့ကင်တဲ့အလောက်ကိုငါစွန့်ခဲ့တာနော်ငါလည်းနဲ့မကင်တော့ဘူးငါအရာသားဘွားနဲ့ငါကသူအေးချမ်းရအေးချမ်းချောင်းနေတော့မယ်ဒီအလောက်ကငါမားနေပြီဆိုတော့ငါသီးလို့ငါဘေးမှာအသာရကြည့်နေတာနော်ငါတို့စစ်တိုက်နေတာကငါတို့မကြိုက်တာကစစ်အာဏာရှင်ကောင်းစားနေတာကနေဝင်းစောမောင်သန့်ရွှေသိနေတာကပြည်သူရဲ့သားသမီးတွေဒါကြောင့်ငါလက်စစ်မတိုက်ဘဲနဲ့ငြိမ်နေတာမင်းတို့နိုင်ငံရေးဘလောက်နားလဲလေမင်းတို့အတွေးခေါ်ဘလောက်ရှိလဲမင်းတို့မှာဘလောက်စဉ်းစားဉာဏ်ရှိလဲငါ့ကိုရှင်းပြလေမင်းတို့တော်လိုက်ခေါင်းဆောင်နေဆိုတာစစ်အာဏာရှင်ကိုမင်းတို့တကယ်တိုက်ချင်တယ်ဆိုရင်လေငါပြောမယ်မြန်မာစစ်တပ်ဟာဖွဲ့စည်းပုံမပြေဘူးမင်းတို့နားလဲလားစီးရေးသုံးသပ်တာလားစီးရေးနားလဲလားမြန်မာစစ်တပ်ကလေဖွဲ့စည်းပုံမပြေဘူးတဆိတ်တဆိတ်မှ9ရောက်ပဲရှိတယ်9ရောက်ပဲရှိတယ်6ရောက်ပဲရှိတယ်4ရောက်ပဲရှိတယ်မင်းတို့တိုက်ချင်အချိန်မရွတ်တိုက်လို့ရတယ်ဒါပေမဲ့တိုက်လို့ရသေတော့ဘသူသေလဲသေတာကငါတို့မကြိုက်တာကသန်းရွှေနေဝင်းစောမောင်သေတာကပြည်သူရဲ့စာသမီးတွေအဲ့တော့ငါတို့မကြိုက်တာနဲ့ငါတို့လှုပ်နေတာကတခြားစီဖြစ်နေတာဒါကြောင့်ငါမလှုပ်တာဒါပေမဲ့မင်းတို့နိုင်ငံရေးလဲနားမလဲဘူးလာပြီးတော့ငါ့ရှိမှနိုင်ငံရေးလို့လူမျိုးရေးစကားလို့မပြောနဲ့။နော်။ငါမသိတာမရှိဘူး။ငါသိတယ်။ငါနားလည်တယ်။ငါတို့ကစဉ်းစားဆင်ခြင်နဲ့သုံးသပ်တတ်တယ်။စကားကိုပြောသည့်မပြောသည့်အချိန်မတိုင်ရင်ဘယ်တော့မှငါတို့မပြောဘူး။စကားဆိုတာပြောခြင်းနဲ့အချိန်တိုင်းပြောလို့မရဘူး။အချိန်နဲ့ကာလနဲ့ရှိတယ်။မင်းတို့ကြမ်းစာနားမလဲဘူးလားယောဘဝိထုကိုဖတ်ကြည့်ပါမင်းတို့ကြမ်းစာနားမလဲဘူးယောဘဝိထုကိုမင်းတို့အစဆုံးဖတ်ပါစကားဆိုတာပြောသင့်တဲ့အချိန်ရှိသလိုမပြောသင့်တဲ့အချိန်ရှိတယ်တဲ့မင်းတို့စကားပြောနေတာဘာမှနားမလဲဘူးငါမင်းတို့ကိုသိခံခဲ့တာအတိုင်းအတာတစ်ခုပဲအချိန်မတန်သေးလို့ငါမပြောခဲ့တာအချင်းတိုင်းရင်ငါပြောလိမ့်မယ်မင်းတို့ကိုသိလားဒါပေမဲ့မင်းတို့ဟာဆရာငါရဲ့ဆရာသမားတွေလည်းမဟုတ်ဘူးမင်းတို့ဟာငါ့ကိုကာကြည့်ခါခွေးလဲသင်ခဲ့ဘူးတာမဟုတ်ဘူးငါမင်းတို့70 advantage ထဲရောက်တော့အော်အတင်းသားချင်းချင်းပဲဆိုပြီးတော့ငါမင်းတို့ကိုမိတ်ဆွေဖွဲ့တာပဲရှိတယ်ဒါပေမဲ့မင်းတို့ဟာယောသီအောင်မနေဘူးလေစားအောင်မနေဘူးနော်ဒါကြောင့်ငါပြောနေတာပဲအဲ့တော့မင်းတို့ကောင်ကြီးအစင်းနဲ့မင်းတို့ကောင်ကြီးရဲ့အတွေးခေါ်မင်းတို့ရဲ့အမြင်ဆိုတာငါတို့ချီပြားတော့မမိဘူးငါတို့စစ်မတိုက်တော့ဘူးငါတို့လက်နက်ကိုစွန့်လွတ်လိုက်ပြီးငါတို့လက်နက်ကိုမကင်ဘူးယူနီဖောင်းမဝတ်တော့ဘူးအရသာဘွားနဲ့ငါတို့နေတယ်ဆိုတာကငါတို့တတ်နေတာကဘသူ့ကိုတတ်နေတာလဲပြည်သူရဲ့သားသမီးတွေတတ်နေတာဗမာတိုင်းကငါတို့ရန်သူမဟုတ်ဘူးနားလေလားဗမာတိုင်းကငါတို့ရန်သူမဟုတ်ဘူးငါပြောမယ်လက်ညှိုးမကောင်းရင်လက်ညှိုးဖျက်ပါလက်မမကောင်းရင်လက်မဖျက်ပါဗမာမကောင်းဘူးဆိုရင်ငါပြောမယ်မောင်ဖြူမကောင်းရင်မောင်ဖြူကိုသွားစားပါမောင်မဲမကောင်းရင်မောင်မဲကိုသွားစားပါအခုစစ်အာဏာရှင်မင်းအွန်လိုင်းမကောင်းဘူးမင်းတို့သွားတိုက်ချင်မင်းအွန်လိုင်းကိုသွားတိုက်ပါပြည်သူကမွေးတယ်ပြည်သူရဲ့သားသမီးရောသားသမီးတွေကိုမင်းတို့မသတ်ပါနဲ့ငါမာလိုက်ချင်တာဒါပါပဲမင်းတို့မှာဘာအတွေးခေါ်မှမရှိတဲ့ဘာဉာဏ်ပညာမှမရှိတဲ့အကောင်နေမို့
မင်းတို့ကသူတို့ရွှေရှူးတိုက်တိုက်တခါတည်းခွေးများလို့ဟောင်မဲဝဲစီတယ်ကိုက်ဖို့ဝဲစီတယ်ငါအဲ့လိုမျိုးမဟုတ်ဘူးငါခွေးမဟုတ်ဘူးငါလူစင်စစ်ငါမှာတွေးခေါ်တတ်တဲ့ဉာဏ်ပညာရှိတယ်ငါမှာစဉ်းစားတတ်တဲ့ဉာဏ်ပညာရှိတယ်ပြောနေတာကသူများတွေကငါတို့မိုင်းတိုက်တိုက်ငါမတိုက်ဘူးငါမကိုက်ဘူးငါရွှေရှူးတိုက်တိုက်ကိုက်တဲ့ခွေးမဟုတ်ဘူးငါမှာစဉ်းစားတတ်တဲ့ဉာဏ်ရှိတယ်ရှင်းတယ်နော်သူများမိုင်းတိုက်တိုင်းငါကဘစ်တော့မှသူများအိုမဲ့သုတ်တိုင်းငါခွင့်မကျန်မဟုတ်ဘူးမင်းတို့စဉ်းစားတာလားမသိဘူးဗမာချင်းချင်းဗမာတိုက်တယ်ငါပြောမယ်ဗမာကဗမာတိုင်းကငါရဲ့ရန်သူမဟုတ်ဘူးငါနဲ့သာမရလူပဲမဟုတ်ဘူးစီးပွားပြိုင်ပဲမဟုတ်ဘူးရန်ပဲမဟုတ်ဘူးဗမာစစ်တပ်ထဲကကောင်နေလဲငါရဲ့ရန်သူမဟုတ်ဘူးအဲသူလည်းသူ့အတိုင်းတာနဲ့သူ့အဆူလုံနေတာပဲရှိတာပဲရှိတယ်သူ့အဆူလုံတယ်တာဝိမဲ့ငါနားလေတာကငါတို့မကြိုက်တာကတစ်ချိန်ကနေဝင်းစောမောင်တန့်ရွှေငါတို့မကြိုက်တာဒီကောင်လေးသိနေတယ်ကပြင်မစစ်တာကပြည်သူကမွေးတဲ့သာသမီတွေပြည်သူသာသမီတွေဒါကြောင့်ငါစစ်မတိုက်တာကဲမင်းတို့နိုင်ငံရေးနားလေပါတယ်ဆိုတော့မင်းတို့နိုင်ငံရေးအသွေးခေါ်ဘလောက်ရှိလဲမင်းတို့ရဲ့နိုင်ငံရေးအမြင်ကျေဘွားအကျွယ်ဘွားမှုဘယ်လောက်ရှိလဲငါပြောမယ်အခုမြန်မာပြည်မှာရှိနေတဲ့တိုင်းရင်းသားခေါင်းဆောင်တွေအလုံးဟာမွေမသိဒုံမကျိုးလုံနေတာဘာကြောင့်လဲလူမျိုးရေးကိုအကြောင်းပြပြီးတော့ကိုကျိုးစီးပွားရှာနေတဲ့ခေါင်းလေးကြည့်တိုင်းမယ်တကယ်မြန်မာစစ်ဆိုးရွားကိုမလိုလားလို့စစ်တိုက်တဲ့ခေါင်းတစ်ခေါင်းမှမရှိဘူးအမှန်တကယ်တကယ်တော့ငါပြောမယ်နိုင်ငံရေးကိုစီးရင်းနဲ့ကစားနေတာပဲရှိတယ်အေးဟိုမနီယာမှာစစ်ကနည်းနည်းလေးတိုက်ပွဲလေးလုပ်ပေးလိုက်ဒီနီယာမှာတိုက်ပွဲလေးလုပ်ပေးလိုက်အဲမြေပြည်ပြည်တွင်းစစ်ရှိတယ်အဲ့ဒီမှာတခါတည်း NUG အေးဘာတွေကလာပြီးတော့ဟာပြည်ကရင်ဒုက္ခတွေဘာညာအဲ့ဒီမှာမင်းတို့ကအခွင့်ကောင်းယူပြီးတော့အဲ့ဒီကစံစေစားနေတာရှင်းတယ်နော် KNU ခေါင်းဆောင်တွေကဝယ်နိုင်တယ်ဘာဝယ်နိုင်တယ်ဆိုတော့အဲ့ဒီရဝယ်တာနော်ဒုက္ခတွေကနေရတဲ့ရိတ်ခါငွေနဲ့ရိတ်ခါတွေနဲ့မင်းတို့စားနေတာမွေးမသိဒုံမကျိုးလုံနေတဲ့ကောင်လေးနားလဲလားမသိဘူးငါမပြောချင်လို့ငါမပြောချင်လို့မပြောခဲ့တာဒါပေမဲ့ဒီခါတော့မင်းတို့ကငါ့ကိုလှုပ်လို့ငါလှုပ်တော့မှာရှင်းတယ်နော်အဲ့ဒီထဲမှာကရင်နေဘာလှုပ်လဲကရင်နေစားစရာမရှိတော့ဘူးလေတိတိထုတ်ရောင်းနေအဲ့တခါလေဝါးရခုတ်ရောင်းနေတိတိခုတ်ရောင်းနေကုန်ပြီလေစားစရာမရှိတော့ဘူးမို့လားမွန်ခိုကမရှိတော့ဘူးမို့လားဒုက္ခတွေကိုပြန်လှည့်သွားတယ်မင်းတို့ဒါပဲလောက်စားနေတာမို့လားစခုနီယာမသနာကလေးလေးငါကြက်ဖောက်လိုက်ဒီနီယာမသနာလေးအာဒီတော့ပြစ်ရှိသေးတယ်ပေါ့ဒုက္ခတွေပြန်လွတ်လို့မရသေးဘူးပေါ့လူမျိုးကြီးရောင်းစားနေတာမင်းတို့နိုင်ငံကြီးနားမလည်ဘူးငါနားလေတယ်ဒါပေမဲ့ငါမပြောချင်ပြောဖို့အချိန်မတန်လို့ငါမပြောခဲ့ဘူးအခုကတော့မင်းတို့ပြောချွေးဖို့ရအချိန်တန်လို့ငါပြောတော့မယ်အခုမင်းတို့ဘုထင်မောင်ရဲ့အဖွဲ့မင်းတို့ပြောနေတဲ့ငင်းချင်ရေးငင်းချင်ရေးအခုပြန်လာပြီးတော့ KNU ကိုစစ်တိုက်နေပြီအဲ့ဒါကရင်နေလေကွာမင်းတို့7 day တွေလေကွာမင်းတို့7 day event ဒါပေမဲ့ဘုထင်မောင်ဆိုတာငါရဲ့မွေးဖခင်မဟုတ်ဘူးငါရဲ့ကြွေးဖခင်ဘုထင်မောင်ဆိုတာ तू ကငါ तू ကငါ့ကိုကြွေးထားတာအနှစ်ပေါင်း10နှစ်ကျော်တယ်โอเคအဲ့တော့ဘုထင်မောင်ဆိုတာလည်းငါရဲ့ကြွေးဖခင်မွေးဖခင်တော့မဟုတ်ဘူးပေါ့နော်ငါရဲ့မိခင်ပါပဲဖခင်ပါပဲဒါပေမဲ့အခုသူတို့ကသူတို့ရဲ့သားသမီးတွေဘုထင်မောင်တော့မရှိတော့ဘူးသေသွားပြီသူ့ရဲ့သားသမီးတွေသူ့ရဲ့အဖွဲ့တွေကလာပြီးတော့မြန်မာစစ်ဆိုးရွားကခင်းနီကိုတိုက်နေပြီမြန်မာစစ်ဆိုးရနဲ့ပေါင်းပြီးပြန်လာတိုက်နေပြီ။အေးမင်းတို့ပြောတဲ့မျိုးချစ်ပါတယ်ဆိုတဲ့စိတ်တိုက်တွေဘယ်မှာလဲ။မင်းတို့လုံနေတဲ့အလုပ်တွေကဘယ်မှာလဲ။မင်းတို့နိုင်ငံရေးနားလည်လို့လုံနေတာမို့လား။မင်းတို့ငါ့ကိုပြောနေတာဗမာ။ငါပြောမယ်။နော်။ယူဆိုတဲ့ကောင်ဗမာစကားတာပြောတာ။နော်။ဗမာစကားပြောပေမဲ့ KNU KNU ကိုလေတခါမှသနတ်ပြောင်းလဲပြီးတော့ตนัดฉองตะเฉ่ไม่ปิดผู้ผู้เนาะน้าแหละล่ะไม่ดี
ယူဥကိုင်းနဲ့သနာနဲ့ခင်းနေကိုခါမတစ်ချက်မှမပြစ်ဘူးဘူးမင်းတို့နားလေလားယူဥလက်နဲ့ကြီးရင်တယောက်မှမစေဘူးဘူးရှင်းလားယူဥလာပြီးတော့ခင်းနေကိုတိုက်ပွဲစစ်မတိုက်ဘူးနားလေလားတော့မသိငါပြောချင်တာမင်းတို့နိုင်ငံရေးလဲနားမလဲဘူးစီးရေးလဲနားမလဲဘူးမတောက်တခေါလာအသိပညာမတောက်တခေါလာအတွေးခေါ်နဲ့လာပြီးတော့ယူဥမရှင်နဲ့เนาะယူဥမင်းတို့နေလားငါလားပြောပြီးဆိုမင်းတို့ကောင်နေတကောင်းမငါ့ကိုပြန်မပြောရဘူးပြောမလားပြောလေမင်းတို့ငါရှိရတာပြောသွားငါတခွန်းမှပြန်မခြေပနိုင်ရင်ငါတော့မှလူမလို့ဘူးမင်းတို့ရဲ့ငါစကားတတ်တယ်မင်းတို့ရဲ့စားအရွယ်လောက်ပဲရှိတယ်ငါစကားတတ်တာခုမှမဟုတ်ဘူးဟိုနှစ်နှစ်စားအရွယ်တည်းကငါစကားတတ်တယ်ငါမိခင်ဖခင်တော်မှာငါလက်လန်တယ်ငငယ်တွေကလက်လန်တယ်ဇကာတိုင်လုံးလို့နော်ဒါပေမဲ့ယူဥဇကာမပြောခဲ့တယ်ငါမိခင်ဖခင်တော်မှာငါလက်လန်တယ်ခုငငယ်လေးတွေကဇကာတတာမင်းတို့ရှေ့ကပြောသွားလေငါနောက်ကနေမချေပနိုင်ရင်မင်းတို့ကငါလူမလို့ဘူးရှင်းတယ်နော်မင်းတို့နိုင်ငံရေးပြောခြင်းလားဘာသာရေးပြောခြင်းလားမင်းတို့ဘာသာရေးသမားတွေမဟုတ်လားမသာရေးပြောခြင်းနဲ့ပြောသွားမင်းတို့တိုင်မင်းတို့ပြောတဲ့အတိုင်းငါနောက်ကနေပြီးတော့မချေပနိုင်ရင်ငါ့ကိုဘယ်တော့မှလူမလို့ဘူးရှင်းတယ်နော်မင်းတို့ကောင်တွေကမလေးမင်းတို့မလေးစားလို့ငါမလေးစားတာမင်းတို့လေးစားရင်ငါလေးစားမှာပဲမင်းတို့ငါ့ကိုမလေးစားဘူးလူရှိသူရှိမှစောင်းရွှေလဲဒီတိုင်းပဲငါအဖေလောက်ရှိတယ်ယူဦးကဗမာမဖြစ်တယ်ညာဖြစ်တယ်လူရှိသူရှိမှအာငါတခွမတောက်ရတယ်မင်းနိုင်ငံရေးသမားလားလူမျိုးရေးသမားဘာသာရေးသမားလားတခွမတောက်တယ်တခွမမဟာရဲတော့ဩကောမင်းလဲသတိထားမင်းတို့ကောင်တွေလူရှိသူရှိမှငါတောက်ဖြုတ်ပြန်ဖြုတ်ပြမယ်မင်းတို့ကောင်တွေရဲ့အဆင့်နေတယ်မင်းတို့ကောင်မင်းတို့ဘာကောင်နေဆိုတာမင်းတို့သိတာပေါ့နော်ယူဦးကမလောက်ဘူးနော်ယူဦးလောက်ရင်တော့တခွနဲ့နဲ့ပြမယ်မင်းတို့ကောင်နေဘာသာရေးသမားလားနိုင်ငံရေးသမားလားငါတခွမဲ့မေးပါငါမေးရင်မင်းတို့မချေရဘူးမလားငါကိုပိုင်နံပါတ်ရှိတယ်ငါ KNU စစ်သားတရားဝင်စစ်သားဟိုးမနံဘလောက်မှာတည်းကငါစစ်သားလောက်တာဒီဘွားကြီးကျိုးတိုက်ပွဲမှာငါရှိတယ်နော်တာတိုက်ပွဲမှာငါရှိတယ်ဝမ်ခါတိုက်ပွဲမှာငါရှိတယ်မင်းတို့ငါဘာပြောချင်သေးလို့လဲငါကြောင့်မင်းတို့ဘလောက်ထက်အောင်သိကျင်သေးလို့လဲငါကြောင့်မသိဘဲနဲ့တော်ပြောတောင်ပြောမပြောနဲ့ငါစစ်သားလို့ဒီကဆက်ဆံတော့မယ်ငါမင်းတို့ကိုအရာသားလို့ဆက်ဆံလို့မရဘူးမင်းတို့ကိုအရာသားလို့ပြောညာညာဆက်ဆံရင်မင်းတို့ကောင်နေငါ့ကိုကောင်းတက်နေတဲ့ကောင်နေငါမင်းတို့နောက်တစ်ခါဆိုရင်တတိဆွဲခိုင်းပြီးတော့ပါရိုက်မှာတကောင်မှငါဖေလောက်ပဲရှိရှိနော်ငါရှိမှတတိဆွဲခိုင်းမှာမင်းတို့ကောင်နေငါဘာကောင်လဲဆိုတာမင်းတို့သိတာပေါ့မင်းတို့ကငါခပ်ပြအသိခံမှသိရင်မင်းတို့ကငါ11တက်နေတဲ့ကောင်လေငါကောင်းတက်နေတဲ့ကောင်လေမင်းတို့ကခေါင်းအစိတ်ခံမှသိရင်ဟိုကောင်ကစိတ်လိုက်ဒီကောင်ကစိတ်လိုက်ဟိုကောင်ကနေလိုက်ဒီကောင်ကနေလိုက်လာခဲ့နမဘေးသမီးဘေးတွေမင်းတို့ကောင်လေမအေဘေးကောင်လေနမဘေးကောင်လေမင်းတို့ကောင်လေမလေးစားလို့ငါလောက်တာမင်းတို့ဘာကောင်မှနေလဲမသိဘူးမင်းတို့လေးစားအောင်နေငါလေးစားမှာမင်းတို့လေးစားအောင်မနေလို့ငါမလေးစားတာအရှင်းနဲ့နော်နင်တို့ကငါ့မထီမြက်မြက်လှုပ်လို့ငါလည်းမထီမြက်မြက်လှုပ်တာပဲရှင်းနဲ့နော်မင်းတို့နိုင်ငံရေးဆိုတာဘလောက်နားလဲလဲငါမေးတာဖြစ်မင်းတို့ပြောနေတဲ့ဘိုလ်ချုပ်များဘိုလ်ချုပ်များငါပြောမယ်ဘိုလ်ချုပ်များသူများသာသမီကြတော့ဟာဘာဖြစ်လဲအပြစ်လုပ်တဲ့သသသသူသမီးထောက်ထိုင်းထောင်လိုက်ရင်းနဲ့တော်ပြီးတော့ယူတဲ့ခါကျတော့မသတ်တော့ဘူးဟမ်တရားလားမင်းတို့ခင်းနေကောင်းကောင်းနေတရားလားငါမေးတာသူမြတ်သာသမီတွေကျတော့ဟာဟာသပြစ်သပြစ်သူသာသူသမီးလည်းပဲထိုင်းထောင်လိုက်ရင်းနဲ့လည်းယူရောသူမြတ်လင်မဲအဲ့ဒါလဲအဲ့ဒါကျတော့မင်းတို့မသတ်တော့ဘူးမို့လားမင်းတို့မသတ်ရတော့အဲ့ခါကျတော့မင်းတို့ခင်းနေတော်လိုင်းရေးကောင်းဆောင်နေလဲဘာမှမထူးဘူးမြင်မှအစ်ဆိုးရကောင်းဆောင်နေနဲ့နော်ငါဒီလိုပြောလို့ရှိရင်မင်းတို့ကောင်တွေခံနိုင်မှာမဟုတ်ဘူးငါအကုန်နားလေတယ်တော်လိုင်းရေးတဲ့မှာငါအဆက်ကြီးအကြီးလာတာ
ငါ18နှစ်သားတော်လိုင်းရဲထဲမှာရောက်လာတာနော်မင်းတို့ငါ့ကိုတော်ပြောတောင်းပြောမပြောနဲ့နားလည်းလားမသိဘူးဘုကျုံမြားဟာသူမြတ်သားသမီးကြတော့အာတခါတဲ့လင်ရှိတယ်သူမြတ်မရနဲ့မားတယ်သူမြတ်လင်နဲ့မားတယ်ဆိုသာပြေသာပြေသူသမီးလည်းထောင်းလိုင်းရဲထဲလည်းယူရောမသတ်တော့ဘူးမလားစရအိုက်ဒီယာနေစပြီးအဲ့ policy အဲ့ဒီဥပဒေကိုဖျက်ပလိုက်တယ်မဟုတ်လားမင်းတို့ကောင်နေတော်လိုက်ရေးကောင်းဆောင်နေကြီးနေကောင်းကောင်းဆောင်နေသူများရှိမှာဖေးသူများကြောက်ကောင်းအောင်တရားမနာမနေနဲ့နော်မင်းတို့လည်းစစ်အာဏာရှင်နဝတနာအဖာနဲ့ဘာမှတော့မထူဘူးလက်နဲ့တိုင်ပြီးတော့လက်နဲ့အာကိုနဲ့နော်မင်းတို့လှုပ်နေတာငါမပြောချင်လို့ကြည်နေတာငါပြောရင်လွန်လိမ့်မယ်မင်းတို့ကောင်နေနော်မင်းတို့သိတယ်မင်းတို့တတ်တယ်မင်းတို့နားလေတယ်ဆိုတော့ငါချီပြားမမီသေးဘူးငါသိတယ်ဒါပေမဲ့ငါမပြောဘူးဘာကောင်းနေလဲမင်းတို့အခုဘုထင်မောင်ရဲ့အဖွဲပြန်လာပြီးခင်းနီကိုပြစ်နေပြီမင်းတို့ဘာတတ်နိုင်သေးလဲမင်းတို့ပြောရင်လည်းမျိုးချစ်ပါတယ်ဆိုတော့ကရင်နေလေလာပြီးခင်းနီကိုပြန်ချတော့ကုန်ပြီမြန်မာစစ်တပ်ရဲ့အောက်မှာသွားပြီးကျွန်ခံတဲ့ကောင်နေလေငင်းချင်ရေးတယ်လားငင်းချင်ရေးတယ်ပြန်လာပြီးတော့ခင်းနီကိုပြစ်နေပြီငါပြောမယ်ငါရဲ့သတန်းတလျှောက်မှာလေခင်းနီကိုငါစနပ်ပြောင်းတစ်ခါမှလှဲ့ပြီးတော့ခင်းနီကိုငါမပြစ်ခဲ့ဘူးငါခင်းနီကိုတစ်ခါမှကြည်တတောင်းကိုအောင်မပြစ်ခဲ့ဘူးကြည်တတောင်းတော့ငါမပြစ်ခဲ့ဘူးမင်းတို့ငါအကြောင်းသိလားငါအကြောင်းမသိဘဲနဲ့ရှောက်မပြောနဲ့တောင်းရွှေဩကောမင်းတို့သတိထားငါအဖေလောက်အရွယ်တယ်ဒါပေမဲ့မင်းတို့မလေးစားလို့ငါမလေးစားခဲ့တာအခုလေနော်မင်းတို့လူကြီးမတန်ဘဲနဲ့လူကြီးစကားမပြောဘူးစကားကိုမစားမစင်စားမစင်ချင်းပြောဆိုတတ်လို့ငါပြောနေတာရှင်းလားနော်အခုမင်းတို့တည်င်းနေလိုက်နားထောင်ကြည့်လိုက်တည်င်းနေလိုက်နားထောင်ကြည့်လိုက်ငင်းချင်ရေးတယ်တစ်ချိန်တော့မျိုးချစ်ပါတယ်မျိုးချစ်ပါတယ်ကဲရဘွားကလူရေကိုရဲ့တာတော့တာလို့ဆိုပြီးတော့မင်းတို့သချင်းဆိုလာခဲ့တဲ့ကောင်လေးအခုမြန်မာစစ်တပ်နဲ့ပေါင်းပြီးတော့စစ်ကင်းရဲ့ခင်းနီကိုပြန်လာပြင်နေပြီနားလဲလားအဲ့ဒါမင်းတို့နားလဲလားမင်းတို့တွေ့လားမင်းတို့သိလားမသိဘူးမို့လားမသိရင်မင်းတို့ဗဇပ်ပေါက်လေးပိတ်နောက်တစ်ခါယူဦးဘယောဘယောမခေါ်နဲ့ဘာဖြစ်လို့ငါအခုဗမာလို့ပြောတာလဲဆိုတော့ငါကရင်လို့ပြောရင်လေဘသူမှနားမလဲဘူးနားလေတဲ့ကရင်တမျိုးတည်းပဲနားလေတယ်အဲ့တော့ငါကဗမာလိုပြောတဲ့ခါကျတော့မြန်မာနိုင်ငံထဲမှာရှိတဲ့လူပေါင်းစုံနားလေအောင်လို့ငါပြောတာโอเคမင်းတို့ရဲ့အစင်တန်းနေမင်းတို့ရဲ့အတွေးခေါ်တွေကိုဘယ်လောက်ရှိတယ်ဆိုတာကိုငါချပြတာပဲအဲ့တော့မင်းတို့ရဲ့ဉာဏ်ပညာမင်းတို့ရဲ့အတွေးခေါ်ငါမင်းတို့ရဲ့စားအရွယ်ပဲရှိတယ်မင်းတို့ကငါအဖေလောက်ရှိတယ်မင်းတို့မှာဘာအတွေးခေါ်မှမရှိဘူးဘာအဉာဏ်ပညာမှမရှိဘူးဘာစဉ်းစားဉာဏ်မှမရှိဘူးငါပြောမယ်ငါတို့ဗမာစစ်တပ်ကိုတိုက်နေရင်လည်းဗမာစစ်တပ်ကမပြုတ်သွားဘူးငါတို့မတိုက်တာကမင်းအောင်လိုက်ငါတို့မကြိုက်တော့ကငါတို့ခေတ်ကနေဝင်းစောမောင်တန်းရွှေငါတို့တိုက်နေတာနေဝင်းစောမောင်တန်းရွှေမဟုတ်ဘူးပြည်သူကမွေးလိုက်တဲ့ပြည်သူရဲ့သားသမီးတွေတည်နေတာကပြည်သူရဲ့သားသမီးတွေဒါကြောင့်ငါလက်နဲ့မကင်တော့ဘူးငါလက်နဲ့စွန့်မယ်ဆိုပြီးတော့ငါလက်နဲ့ကိုငါမကင်တော့ဘဲနဲ့ငါအရာသားကွားနဲ့နေတာဒါပေမဲ့ငါငင်းချင်ရေးလည်းမလုပ်ဘူးခင်းနီကိုလည်းလာမတော်လန့်ဘူးနားလာကြားလာတောင်းရွှေမင်းငါပြောနေတာကြားလာမင်းတို့ကြားအောင်နားထောင်လိုက်ပါပြီးရင်သေချာနားထောင်လိုက်ပါငါတို့တိုက်နေတာကမင်းအောင်လိုက်မဟုတ်ဘူးသေအပြည်သူရဲ့သားသမီးတွေကိုငါတို့စနေတာအတိတ်ပဲမရှိဘူးအဲ့တော့ငါပြောချင်တာမြန်မာစစ်တပ်ထဲမှာရှိတဲ့ကောင်တွေလည်းငါပြောချင်တာကငါတို့မရလူပဲလည်းမဟုတ်ဘူးရန်ညိုးရန်စားလည်းမရှိဘူးငါတို့နဲ့ရန်သူမဟုတ်ဘူးငါတို့မကြိုက်တာကစစ်အာဏာရှင်ခေါင်းဆောင်ငါတို့သတ်နေတာကပြည်သူကမွေးလိုက်တဲ့ပြည်သူကပြည်သူရဲ့သားကောင်းတွေငါတို့မသတ်ချင်ဘူးဒါကြောင့်ငါတို့လည်းလက်နဲ့ပဲမကင်တော့ဘူးငါတို့ကသူအေးချမ်းအေးချမ်းအရသာဘွားနဲ့ပြန်နေတာ
ဒါပေမဲ့ငါလက်နဲ့ရန်သူရဲ့အောက်မှာလက်နဲ့မချဘူးငါမြန်မာစစ်တပ်ရဲ့အောက်မှာလက်နဲ့မချဘူးငါလက်နဲ့ကို KNU ကိုပြန်အပ်ပြီးတော့ငါသူအေးအေးစစ်စစ်အရသာဘွားနဲ့ငါနေတာအရသာဘွားနဲ့ငါနေငါသူအေးချမ်းရအေးချမ်းရအေးချမ်းကြောင်းငင်းချမ်းရငင်းချမ်းကြောင်းငါသူအမေရိကန်မှာလာပြီးတော့ခိုးလုံနေတာငါ KNU ထဲမှာလည်းငါဝင်မပတ်သက်ဘူးမြန်မာစစ်တပ်ထဲမှာလည်းငါဝင်မပတ်သက်ဘူးငင်းချင်ရေးထဲမှာလည်းဝင်မပတ်သက်ဘူး DKP ထဲမှာလည်းဝင်မပတ်သက်ဘူး GBA ထဲမှာလည်းငါဝင်ပြီးတော့မပတ်သက်ဘူးငါအရသာဘွားနဲ့နေတာအဲ့တော့ငါပြောချင်တာအော်ကော့ရဲ့တောင်းရွှေရဲ့မင်းတို့ကောင်းတွေရဲ့ဗဇတ်တွေကိုစင်ကြင်ပါเนาะယူဦးအကြောင်းကိုကိုကြီးအယူဦးရဲ့သမိုင်းယူဦးရဲ့အကြောင်းကိုအကုန်မစီပဲနဲ့မင်းတို့ရှောက်မပြောပါနဲ့လုံးဝလက်မခံဘူးအဲ့ထဲမှာ4 plus လက်ပါသေးတယ်ငါပြောချင်တာမှားလိုက်ချင်တာငါအကြောင်းကိုမင်းတို့အကုန်မသိဘဲနဲ့ရှောက်မပြောပါနဲ့ငါလက်မခံပါဘူးဗဇတ်ဒီစီကန်းရှိပါစီကန်းမရှိလို့ယူဦးနဲ့တွေ့ပြီဆိုရင်နင်လားငါလားဆိုရင်မင်းတို့တခွန်းမှပြန်မပြောတာဘူးမင်းတို့ကပြောမှာပေါ့ပြန်မပြောပြောချင်တာပါမင်းတို့ပြောရင်ပြောတတ်ရင်ပြောလေကွာမပြောရင်ငါကပို့ပြီးတော့ဒေါသထွက်တယ်ငါကပြောရင်ဘာမှမဖြစ်ဘူးငါအကြောင်းအရာတစ်ခုကိုဖြည့်ရှင်းမှပဲကြိုက်တာမဖြည့်ရှင်းမဲ့အဲ့လိုငြိမ်ခံနေရင်ငါပို့ပြီးတော့ဒေါသကြီးတယ်နော်ငါမင်းရင်ပြန်ဖြည့်ဒါပဲလို့ကျင်တာမဖြည့်ဘဲနဲ့မင်းတို့တော့ပြောတောင်းပြောမပြောနဲ့ငါမင်းရင်လည်းမဖြည့်တတ်ဘူးပြောတော့70 70တရားဟောဆရာတွေမင်းတို့စံစာအုပ်ကန်ပြီးတော့ငါ့ကိုလာပြီးတော့လူမျိုးရင်မပြောနဲ့မင်းတို့ကင်းတော်လိုက်ရတဲ့မှာလဲတခါတဲ့သမင်းတနတ်အငတ်ခံပြီးတော့မင်းတိုက်ပွဲမဝင်ဘူးဘူးငါတို့ငငယ်လေးတွေကလှုပ်လာတာဒီအလုပ်ကိုနော်ငါအเจ้าမင်းတို့မစီဝဲနဲ့တော်ပြောတောင်ပြောမပြောနဲ့အသက်ကြီးပေမဲ့လေငါဘယ်တော့မှကယူဆိုင်မှာမဟုတ်ဘူးမင်းတို့ငှက်ရှိမှာတီဆွဲခိုင်းပြီးတော့ငါပားရိုက်ပြေမှာအကုန်လုံးဘာကောင်နေလဲမသိဘူးမင်းတို့ကမလေးစားလို့ငါမလေးစားတာမင်းတို့ငါအဖေလောက်ရှိတယ်ငါဖေနဲ့တရွယ်တဲ့တွေပဲမင်းတို့ဒါပေမဲ့မင်းတို့ကမလီမစားလို့မင်းတို့မလီမစားငါဆက်ဆံနေလို့ငါပြောနေတာအဖေတွေလောက်ရှိတယ်မင်းတို့သားလောက်ဟာလေးကမင်းတို့ကိုဒီလောက်ထိအောင်ပြောနေတာမင်းတို့ခံနိုင်ရင်ခံပေါ့ကွာမင်းတို့ဗဇတ်စီကမ်းမရှိလို့အပြောခံရတာမင်းတို့စီကမ်းရှိရင်ဘယ်သူမှမပြောရဘူးသဘောပေါက်လားမသိဘူးမင်းတို့ဗဇတ်တွေစီကမ်းမရှိလို့မင်းတို့ရဲ့သားအရွယ်လောက်ကနေပြောမင်းတို့ကိုပြန်ပြောတာမင်းတို့ဗဇတ်တွေစီကမ်းရှိတယ်ဗဇတ်ကိုစီကမ်းရှိရှိနေဗဇတ်ကိုစီးနေကမ်းနေနေရတယ်လူများလေးစားအောင်နေရတယ်ဗဇတ်တစ်ခါတည်းစီးမဲ့ကမ်းမဲ့ဖာတယ်မလို့မလုံနဲ့ဖာတယ်မလို့ကြိုက်တဲ့ကောင်ဝင်ကြိုက်တဲ့ကောင်ထွက်မလုံနဲ့မင်းတို့ဗဇတ်ပေါက်လေပြောစင်လို့ပြောဆိုခြင်းလို့မဆိုနဲ့တတိထား